ဒီနေ့အတွက်သတင်းကြေညာကိုပြောပြပေးပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုအရေးယူနိုင်ဖို့စုံစမ်းစစ်ဆေးမဲ့အထိဖြစ်လာခဲ့တဲ့အတွင်းလူတယောက်ရဲ့တိုင်ကြားချက်ကိုမထုတ်ပြန်ဘူးဟန့်တားခဲ့တဲ့အမျိုးသားထောက်လှမ်းရေးဌာနယာယီညွှန်ကြားရေးမှူးဟာအောက်လွှတ်တော်ထောက်လှမ်းရေးကော်မတီရှေ့မှောက်မှာဒီနေ့ထွက်ဆိုပါမှာ။အမျိုးသားထောက်လှမ်းရေးဌာနအကြီးအကဲဂျိုးဆပ်မကွာယာဟာအထက်လွှတ်တော်ထောက်လှမ်းရေးကော်မတီရှေ့မှောက်မှာတကပိတ်ထွက်ဆိုမှာဖြစ်ပါတယ်။လွှတ်တော်ထောက်လှမ်းရေးကော်မတီဝင်တွေကတော့မနေ့တုန်းကပဲဒီအတွင်းလူတယောက်ရဲ့တိုင်ကြားချက်ကိုဖတ်ခွင့်ရခဲ့ကြပါရဲ့ရှင်။ကဘာတဝရာသီဥတုဖောက်ပြန်ပြောင်းလဲမှုအန္တရာယ်ဟာလူသားတွေရဲ့ခေယစနစ်ဒုဟက်ချက်စိန်ခေါ်မှုတသက်မဟုတ်တော့ပဲမကြာခဏဆိုသလိုစစ်နယ်ငြိမ်းချမ်းရေးလို့ပြောရမယ်ပြဿနာတရက်လည်းဖြစ်လာပြီလို့မနေ့ကကုလသမဂ္ဂထွေထွေညီလာခံမှာဂျာမန်နိုင်ငံသားရေးဝန်ကြီးဟိုက်ကိုမတ်စ်ကသတိပေးပြောဆိုလိုက်ပါတယ်တောက်သုံးရေတွေရှားပါလာပြီးမိုးကောင်ရေရှားမှုတွေကြောင့်တီးနှံတွေပျက်စီးမယ်ဆိုရင်အနာဂတ်မှာဖြစ်မဲ့ပြပခါတွေဟာရာသီဥတုပြောင်းလဲမှုရဲ့စစ်ပွဲတွေဖြစ်လာလိမ့်မယ်လို့လည်းသူကသတိပေးပြောဆိုသွားပါတယ်မြန်မာပေါ်တူရီကိုနဲ့ဟွန်ဒူရက်စတဲ့ရာသီဥတုပြောင်းလဲမှုတန်အခမ်းအနားနိုင်ငံတွေဟာကမ္ဘာတဝန်းတခြားနိုင်ငံတွေမှာဖြစ်နေတဲ့သဘာဝပတ်ဝန်းကျင်ပျက်စီးမှုတွေရဲ့ဒဏ်တွေကိုမတရားသဖြင့်ခါးစည်းခံနေရတာဖြစ်တဲ့အကြောင်းမနေ့ကကုလသမဂ္ဂထွေထွေညီလာခံမှာဟွန်ဒူရက်နိုင်ငံသမ္မတဟွန်အော်လန်ဒူဟန်နန်ဒက်စ်ကပြောဆိုသွားပါတယ်ဂျာမန်ဝက်လို့ခေါ်တဲ့ဂျာမနီအခြေဆိုင်ရာသီဥတုပြောင်းလဲလာမှုနဲ့သဘာဝဘေးဒဏ်စစ်တမ်းကောက်ခံရေးအဖွဲ့ရဲ့2019ခုနှစ်အညွန်ကိန်းမှာမြန်မာပေါ်တူရီကိုနဲ့ဟွန်ဒူရက်သုံးနိုင်ငံကို1998ခုနှစ်ကနေ2019ခုနှစ်အတွင်းသဘာဝဘေးရန်နဲ့အများဆုံးကြုံရတဲ့နိုင်ငံတွေအဖြစ်နဲ့ဖော်ပြခဲ့တာပါ။တတိယချင်းချုပ်ကိုတင်ပြခဲ့တာပါရှင်။